မော်လမြိုင်မြို့အထွေထွေယောဂါကုဆင်းယုံကြီးဂရင်900မှာရှိတဲ့ပြင်ပလူနာဌာနကိုပိတ်လိုက်ပြီးဖေဖော်ဝါရီ5ရက်ကစတင်ကအရေးပေါ်လူနာတွေမဖြစ်မနေဆင်းရုံတက်ရမဲ့လူနာတွေကိုသာနေ့စဉ်နဲ့နဲ့8နာရီကနေည8နာရီအထိကုသပေးသွားမှာဖြစ်တယ်လို့သိရပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးမော်လမြိုင်မြို့အထွေထွေယောဂါကုဆင်းရုံကြီးဂရင်900မှာတာဝန်ထမ်းဆောင်နေတဲ့ဆရာဝန်တဦးကအခုလိုပြောပါတယ်။ဒီမှာကသူတို့ပုံမှန်ကြည့်နေကြ OPD တွေမကြည့်တော့ဘူး။ OPD ဆိုတာဟိုပြင်ပလူနာဌာနပေါ့။ဒီတော့အဲပြင်ပလူနာဌာနကပိတ်လိုက်ပြီ။ပိတ်လိုက်ပြီဆိုတော့ press ရောဒီခေတ္တညာပိုင်းတော့ဒီဌာနကုသဆောင်ရောအဲဒီ OPD ရံမကြည့်တော့မကြည့်တော့ဘယ်နဲ့ဒီမနက်၈နာရီနဲ့ည၈နာရီအတွင်းကိုထိခိုက်တဲ့ညာနဲ့အရင်အရေးပေါ်သေရောမဖြစ်မနေတင်ရမယ်လူနာတွေပဲကြည့်တော့အဲဒီပုံစံနဲ့အခုတွားရတယ်ဒါအပြင် COVID-19 ကူးစက်ကရောဂါနဲ့ပတ်သက်ပြီးစစ်ဆေးဆောင်ရွက်မှုပေးနေတဲ့မော်လမြိုင် Fever Clinic မှာလည်းမော်လမြိုင်ပြည်သူဆေးရုံကြီးရဲ့ OPD တစ်ခုဖြစ်တဲ့အတွက်အဲ့ဒီမော်လမြိုင် Fever Clinic ကိုလည်းပိတ်ထားလိုက်ရကြောင်းမော်လမြိုင်ဖီဘာကလင်းနစ်နဲ့ပတ်သက်တဲ့အလူငွေရရှိမှုစရင်သုံးဆိတ်မှုစရင်ရှင်တန်းကိုဆေးရုံအုပ်ကြီးထံပြန်လည်အနှံလိုက်ပြီးဖြစ်တာကိုသိရတယ်လို့အဆိုပါဆရာဝန်ကဆက်လက်ပြောကြားခဲ့ပါတယ်။ဒါ့ပြင်မော်လမြိုင်မြို့ပေါ်မှာရှိတဲ့ဈေးကန်းတော်တော်များများမှလာရောက်ပြသကြတဲ့လူနာတွေအနက်ကငွေကြေးအဆင်မပြေတဲ့လူနာတွေအတွက် Service Fee အခမဲ့နဲ့ဆေးဘုံလောက်နဲ့ပဲ GP တော်တော်များများကကူညီလှူဆောင်ပေးနေတယ်လို့သိရပါတယ်။အဲ့ဒီအပြင်တချို့ပုဂ္ဂလိကဆေးရုံတွေကလည်းမတက်နိုင်တဲ့လူနာတွေဆိုပါကဆေးဖို့တဝက်နဲ့ဝန်ဆောင်မှုအခမဲ့ကုသမှုလှူဆောင်လာကြတယ်လို့သိရပါဗျ။ပြီးခဲ့တဲ့ဖေဖော်ဝါရီ1ရက်ကတက်မတော်ကနိုင်ငံတော်အာဏာသိမ်းယူလိုက်တဲ့အပေါ်ဆန့်ကျင်တဲ့အနေနဲ့မွန်ပြည်နယ်အတွင်းမှာရှိတဲ့ဆေးရုံအသီးသီးမှာတာဝန်ထမ်းဆောင်နေရရှိတဲ့ကျန်းမာရေးဝန်ထမ်းတွေက Civil Disobedience Movement CDM လှုပ်ရှားမှုဇက်တိုက်ပြုလုပ်ခဲ့ကြတယ်လို့သိရပါဗျ။